ကဲအားလုံးပဲမင်္ဂလာပါကဲအခုကျွန်တော်တို့တွေ mechanical ပုံလေးလေ့လာကြည့်အောင်နော် mechanical ကနော် mechanical မှာကျွန်တော်တို့က dimension ရှိတယ်ပုံကိုအရင်လေ့လာမယ်ဘယ်လိုအရင်စဆွဲရမလဲဆိုတာကျွန်တော်တို့အများနဲ့စဉ်းစားမယ် dimension မှာလည်းနောက်တစ်ခု dimension တွေပေးထားမှာကျွန်တော်တို့ unit တွေအရေးကြီးတယ်ကျွန်တော်ကတော့ metric ကိုအခြေခံပြီးဆွဲမယ်အဲဒါကျွန်တော် metric အခြေခံပြီးဆွဲမယ်အတွက်ကြောင့်မလို့ကျွန်တော်တို့က AutoCAD မှာကျွန်တော်တို့ဘာသွားမလဲ new သွားမယ်ပြီးလို့ရှိရင် template ထဲမှာ AutoCAD ISO 3D ရွေးရမှာနော်ရိုးရိုး AutoCAD ISO ဆိုရင်ဘာဖြစ်မလဲဆိုလို့ရှိရင် 2D ဖြစ်တာပါဒီကောင်က metric unit ပါဒီကောင်ကမှတ်ထားပါ imperial unit ပါ imperial နဲ့ 3D ဆွဲမယ် metric နဲ့ 2D ဆွဲမယ် metric နဲ့ 3D ဆွဲမယ် metric နဲ့ 3D ဆွဲရင် AutoCAD ISO 3D သွားမယ်နော် okay ရပြီပြီးရင်ဒါကျွန်တော်ဘာပြောင်းမလဲဆိုလို့ရှိရင် view panel ထဲမှာ visual style ကဘာဖြစ်ရမလဲ 2D wireframe နဲ့သွားမယ်ပြီးလို့ရှိရင်ဒီထဲမှာပဲဘာကိုထပ်သွားမယ်ဆိုရင် 3D navigation မှာ SE isometric ကိုပြောင်းမယ်ပြီးရင် grid ကိုဖြုတ်မယ် auto on မယ်ဒါပဲဟုတ်လားဒါ okay ဒါကျွန်တော်တို့ okay ရတယ်ဒါဆိုစဉ်းစားမယ်ကျွန်တော်တို့တွေကဘယ်လိုစဆွဲမလဲเนาะအဲ့လာလေးတော့ကျွန်တော်တို့ကနည်းနည်းလေးစဉ်းစားကြည့်အောင်เนาะ okay ဘယ်လိုစဆွဲမလဲဆိုကျွန်တော်ဒီပုံကိုအရင်ဦးဆုံးပုံမဆွဲခင်ကျွန်တော်တို့ကလေ့လာရမယ် okay ကြည့်တဲ့အခါကျကျွန်တော်ဘယ်လိုစဆွဲမလဲဆို okay ကျွန်တော်ဘယ်လိုစဆွဲမလဲကျွန်တော်ပြောပြပေးမယ် draw ကိုကျွန်တော်သွားကြည့်မယ်နော်ဟုတ်ပြီဒီမှာကြည့်ကျွန်တော်ကလေဒီဘက်ကြည့်တဲ့ view ဒီဘက်ကြည့်တဲ့ view တနည်းအားဖြင့်ဘာလဲဆို right view နဲ့ကျွန်တော်ဒီပုံစံဆွဲမှာပေါ့ဒီမှာကျန်ဒီဘက်ရှိတ်နော်မဟုတ်ပုံဝင်ကြည့်လိုက်ဒီဘက်ကနေကြည့်တဲ့ view ကကျွန်တော်ဒီ outline ဒီအောက်ကဒီလိုမျိုးเนาะတနည်းအားဖြင့်အထိုင်ပေါ့နော်အထိုင်ကိုကျွန်တော်နောက်မှဆွဲပြီးတော့ဒီအထိုင်ပေါ့နောက်မှဆိုဒီဘက် view ဒီဘက် line ကိုပဲအရင်ဆွဲမှာသိလားဒီလိုဆွဲမယ်ဟုတ်နော်ပြီးဒီလိုတက်မယ်ပြီးဒီလိုသွားမယ်ပြီးဒီလိုသွားမယ်ပြီးပါစောက်ပုံပြီးဒီလိုသွားမယ်ပြီးပါစောက်ပုံပြီးဒီလိုသွားမယ်ပြီးဒီလိုသွားမယ်လေဒါပဲလေပြီးလို့ရှိရင်အဲ့ဒီကောင်ကျွန်တော်တို့ကဘာလို့ extrusion ပြစ်ချမှာဘယ်လောက်နဲ့ပြစ်မှာလဲ40ဒါပဲပေါ့ဟုတ်လားနော်အဲ့လောက်ကိုကျွန်တော်တို့ကရအောင်ကြည့်ရမယ်နော်ဒီကောင်လေးကြည့်ထားပါဘာ view လဲ right view ဒီ shape တိုင်းဆွဲမယ်ပြီးရင်ဒီလိုမျိုးသွားမှာနော် okay အဲ့လောက်လေးတွေကျွန်တော်တို့ကအများအားမှတ်ထားပါပုံကိုအရင်ဦးဆုံးလေ့လာပြီးတော့ဘယ် view ကနေစဆွဲမလဲဆိုတော့ကျွန်တော်တို့အရေးကြီးဆုံးပဲ okay နော်ဒီဒါဆိုကျွန်တော်စဆွဲကြည့်အောင်ဘာ view ပြောင်းမလဲ right view ပြောင်းမယ်အခုကျွန်တော်တို့မြင်နေရတဲ့ view ဒီတနည်းအားဖြင့်သူ default ဒီ top view ဖြစ်တယ်ကျွန်တော်တို့က right view ပြောင်းမယ် right view ပြောင်းရင်ကျွန်တော်တို့ကနှစ်မျိုးရှိတယ် 3D နဲ့တခါတည်းဆွဲလို့ရရင် 3D right view ပြောင်းမယ် 2D နဲ့မှဆွဲလို့တခါတည်းရန်ကြရင်နည်းနည်း complex ဖြစ်တယ်ဆိုရင် 2D right view နဲ့သွားမယ်3D right view ဒီကျွန်တော်တို့က coordinate panel ထဲမှာရှိတယ် home tab ထဲမှာနော် coordinate panel ထဲမှာပဲကျွန်တော်တို့ကဒီမှာရှိပါတယ် name user combo control ခေါ်တာပေါ့နော်ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ဒီမှာ right view ဒီ right view ဒီ 3D right view ပါ okay နော်အားရကဲ 3D right view တိုင်းသွားမယ် 3D right view တိုင်းဒီမှာကြည့်ထူးဆန်းတာတစ်ခုကြည့်ရ 3D right view ဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုမျိုးစောင်းတာတွေဒီလိုမျိုးဆိုရင်နည်းနည်းလေးခက်သွားတယ်လို့ယူဆတဲ့အတွက်ကြောင့်လို့ကျွန်တော်က 3D right view မဟုတ်ဘဲနဲ့ 2D right view ဆိုရင်ပိုကောင်းတယ်အဲ့ဒါကျွန်တော် 2D right view ပြောင်းရင် view တွေကနေပြီးတော့ကျွန်တော်ထပ်ပြီးတော့ဒီကောင်ကိုထပ်ရွေးမယ်အဲ့ view panel ထဲရမှာเนาะတနည်းအားဖြင့်ဒီကောင်ကတော့ 3D navigation အဲ့ဒီကနေကျွန်တော်ဗာပြောင်းအောင်လဲ right ဒီ right ဒီ 2D right view နော်အဲ့လာပို့ပြီးတော့ကြည့်လို့ကောင်းမယ်เนาะပို့ပြီးတော့ဆွဲတာအဆင်ပြေမယ် okay ရပြီဒီ total ကဘယ်လောက်လဲ100 okay ဖြည်းဖြည်းချင်းပြောပြမယ် line enter ကျွန်တော်တို့ကြိုက်တဲ့နေရာမှာ click ခေါက်ဒီမှာ100 enter ဟုတ်ပြီရပြီအပေါ်ကိုထောင်းမယ်ကဲ escape နှိပ်လိုက်အောင်မယ်နော် escape နှိပ်လိုက်အောင်မယ်အပေါ်ကိုဒုံးဆိုတက်သွားတဲ့ကောင်ဒီဘယ်လောက်လဲ50ဟုတ်ပြီဒါဆိုကျွန်တော်ကline enter click အပေါ်ကို50တက်သွားမယ် enter ရပြီ enter နှိပ်ချလိုက်ပြီးရင်ပြန်ကြည့်မယ်ပုံကိုပြီးလို့ဒီလိုတော့မလဲဒေါက်ဆော့ဒီကောင်ဘယ်လောက်လဲဒီကောင်10ဒီကောင်ဘယ်လောက်လဲ20ဒီကောင်ဘယ်လောက်လဲ10ဒီကောင်20ဒါဆိုရင်10ဆိုတော့40 50 60 80နဲ့ဒီလိုသွားမယ်ဟုတ်တယ်နော်80နဲ့ဒီလိုသွားမယ်နော်အပေါ်ကို20ဟုတ်တယ်နော်ဒါ80ဆိုတော့ line enter ဒီမှာ click ဒီကောင်ပါလဲ80ပြီး enter နောက်တစ်ခါ line enter ဒီအပေါ်ကို20ပြီးလို့ရှိရင်ဒီကောင်တစ်ခုဆက် okay ရဟုတ်တော့ဒီကောင်80တော့ပြန်ထွက်မယ်20နဲ့ပေါင်း30 40 50 60 80မှန်တယ်ဗျာဒီအပေါ်ကို20ရပြီပြီးတော့မှဒီကောင်လေးတွေကဒီကနေဒီလိုမျိုး20เนาะဒီလိုမျိုး20ဆိုတော့ကျွန်တော်ဒီကနေဒီ offset ဘယ်လောက်ပြရမလဲ
10ပြစ်မယ်20ပြစ်မယ်အဲ့ဆိုကျွန်တော် O under 10ပြစ်မယ်ဒါမှမဟုတ်ဒီလိုလုံးလိုက်ရင်ကောင်းမယ်ကျွန်တော်ကအခုဟိုဆွဲနေတဲ့စိတ်ဝင်စားပါပြီဒီကောင်ဘယ်လောက်ရှိလဲဆိုရင် diameter 20ဆိုတော့တနည်းအားဖြင့်ဗာလဲဟိုပါပေါ့နော် diameter 20ဆိုတော့ radius အနေနဲ့10ပေါ့ cycle ပဲဆွဲတော့မယ် C under click ဘယ်လောက်လဲ10ပြီးတော့မှ move ဟုတ်တယ်လေ move ဒီကနေဒီကိုအရင်ဆုံးသွားမယ်ပြီးမှလွတ်နေတဲ့ကောင်ကဗာလဲ10လေအဲ့ဆို move ဒီဘက်ကိုဘယ်လောက်လဲ10ဒါဆိုရင်ဒီကောင်10ဒီကောင်20ဟုတ်တယ်မလားဒါပဲဟုတ်တယ်နော်လူလည်းကြာနော်တွေ့လားနော်အလားမျိုးတော့များများဆွဲမှကျွန်တော်သိမယ်ဒီကောင်20ပြတ်သွားပြီအော်ဒီမှာခြားတာက10နဲ့ခြားတယ်နောက်တစ်ခါ20တခုရှိရဆိုတော့ဒါဆိုရင်ကျွန်တော်ဒီမှာ center to center ကိုတွက်ကြည့်ဒီ center to center ဆိုရင်ဒီကောင်ကဒီကနေဒီကို10ဟုတ်တယ်နော်ဒါလေးနော်ကျွန်တော်တို့အလားလေးကိုနည်းနည်းသတိထားပါဒီမှာကြည့်ကျွန်တော်ဒီကောင် center လို့သတ်မှတ်မယ်ဒီကောင်လို့ center လို့သတ်မှတ်မယ်နော်အဲ့ဆိုရင်ဒီကောင်10ရှိတယ်ဒါဆိုဒီကောင်လည်း10ပဲလေဟုတ်တယ်မလားဒီကောင်လေးကဘာလဲဆိုရင်ဒီကောင်လေးက10ဒီကောင်လေးက10ဒီကောင်က10အလုံး total 10ဟုတ်တယ်နော်အဲ့ဆို30ပေါ့30နဲ့ဘာလို့အောင်မလဲ copy ကူးရမယ်ဟုတ်ပြီနော်အဲ့ဆိုဒီကောင် copy ကူးမယ် CO under select under ဒီဘက်ကို30 under ဒါပဲပြီးလို့ရှိရင်ဘာလဲ train ပေါ့ TR under နဲ့ train ချပြီးဘာ view ပြောင်းမလဲ SC view ပြောင်းဒါပါပဲ very nice ပါမှာအထေတူတကယ်လို့များတွေ့တယ်မလားကျွန်တော်ဒီပုံစံက 3D right view ဖြစ်တယ်ခုနက 3D right view အတိုင်းတာဆွဲရင်ဒီလိုမျိုးဆွဲတဲ့ကနည်းနည်းလေးကိုကเนาะမြင်နေကြမဟုတ်ရင်ပြဿနာရှိရတဲ့ကျွန်တော် 2D right view နဲ့လုပ်ပြီးတော့မှပြန်လှည့်လိုက်တာနော် okay ရပြီအဲ့ဒီကောင်လို့ extrude ပြမယ်ဘယ်လောက်လဲ40လေဟုတ်လားအဲ့ဒါကျွန်တော်တို့ကဘာလို့လဲဆိုရင်ကျွန်တော်တို့ဟိုပါပဲလုပ်လိုက်တော့မယ် press ဘူးနဲ့ပဲသွားတော့မယ်ဒီမှာ mouse ကိုသူ့ရဲ့ close boundary ထဲရောက်လာတွေ့လားတွန်းလို့ရောက်ပါပြီပြီးရင် click ဒီလိုပဲသွားဟိုဘက်ပဲသွားကြိုက်လို့သွားလို့ရတယ်ကျွန်တော်40အနောက်ကိုပဲသွားလိုက်တော့မယ် enter နဲ့ပြီးရင်တော့ move လုပ်လိုက်ပါဘာလို့ move လုပ်ခိုင်းလဲသိလားကြိုက်တဲ့နေမှာ click တော့ဒီကောင်ဒီကျွန်တော်တို့က press ဘူးကကျွန်တော်တို့ကတနည်းအားဖြင့် boundary တွေခြံခဲ့တယ် okay very nice ဟုတ်ဒါပေမဲ့ကျွန်တော်တို့ကမပြီးသေးဘူးတဲ့ဒါတော့ visual style ကိုကြိုက်လို့ပြောင်းတာနော် okay နော်အလားလေးတော့ okay ဟုတ်ပြီကျွန်တော်တို့ကဒါကဘာအထိပဲပြီးသေးဆိုဒီ40အထိပဲပြီးသေးတယ်ဒီကောင်မှန်သွားပြီဒီကောင်မှန်အော်ဒီကောင်အပေါ်လေးဒါကတော့ကျွန်တော်တို့ဘာမှအထွေထူးတော့မဟုတ်ပါဘူးဒီမှာလေးတွေ့လားတနည်းအားဖြင့်ဒီတစ်ချမ်းဟုတ်လားနော်တစ်ချမ်းကိုဘာလို့လဲဆိုကျွန်တော်ဆွဲလို့ရအဲ့ဒါတစ်ချမ်းကိုအဲ့မှာဂန်းငယ်ပုံပေါ့နော်အဲ့ဂန်းငယ်ကိုကျွန်တော်တို့လည်းဆွဲလို့ရတယ် okay ကျွန်တော်အဲ့ကောင် 3D အခုက 3D right view ဖြစ်နေဆိုအဲ့ခန်းငယ်ပုံတိုင်းပဲကျွန်တော်ဘာလို့မပြ cycle တွေဆွဲမှာမလဲဒီကောင်မှာ radius 20နဲ့ radius 10နဲ့ဆွဲရတယ် okay very easy C under radius 20နောက်တစ်ခါ C under point ကဒီကောင်ပဲဒီနော် point ကိုဒီကောင်ဘာလဲ10ပဲပြီးလို့ရှိရင်တချမ်းဆိုတဲ့ line နဲ့ဒီလိုမျိုးဖြတ်ချလိုက်ပြီးရင် TR under နဲ့ train ပြီးလို့ရှိရင်ဘာလဲ press okay ဒီလိုသွားလိုက်ယူမယ်ဘယ်လောက်လဲကြည့်အောင်20 okay ရပြီကြိုက်လို့ပဲသွားပါ20ပြလိုက်မယ်ပြီးလို့ရှိရင် okay move လုပ်မယ်ဒီကောင်ကျင်းနေတဲ့ center ပဲဘာမှမပြောတိုင်း understood center ပဲဒါဆိုကျွန်တော် move under နဲ့ဟိုဘက်က center ဒီမှာလာထားလိုက်ကိုကဒါပဲဒီကောင်ဘယ်လိုပြလို့ဒါလေးပါပါနော်ဒီလားနော် okay ဒါကျွန်တော် copy move လုပ် okay ရပြီလေဒီလားဒီလေမိုက်ပါနော်ဒါကကျွန်တော်တို့ဘာမှအထွေထူးမရှိပါဘူးဒီကောင်ရပြီကွက်တိပဲဘာမှအရင်ထူးထူးဆန်းဆန်းမရှိဘူး okay ရပြီဒါဆိုကျွန်တော်ဒီကောင်အားလုံးဘာလို့ union လုပ်ချလိုက်မှာပေါ့ okay ကြည့်လို့လှပါအောင်ပြီးရင် enter နဲ့ချလိုက်ဒီမှာကြည့်ကျွန်တော်တို့က wire frame ဆိုလို့ရှိရင် okay ဒါဆိုရင် union လုပ်လိုက်တဲ့အတွက်ကြောင့်မလို့ okay သွားပြီနော် okay very nice နော် okay ရပြီဗျာဟုတ်ပြီကဲဒါပေမဲ့ကျွန်တော်တို့ကကြံသေးတယ်ဘာကြံသေးလဲဆိုတော့ဒီနေရာမလို့ကျွန်တော်အောက်ခြေကိုလွှဲတော့မယ်အောက်ခြေကဘယ်လောက်လဲမလဲဒီကောင်ဘယ်လောက်လဲ60 height က10ဟုတ်တယ်နော် height က10နောက်တစ်ခါဒီကောင်လေးစောင်းသွားတာဘယ်လောက်လဲ45နဲ့ဆောင်းတာအဲ့ဒီမှာမျက်လုံးကတခါတရံကြရင် dimension ဒီကျွန်တော်တို့ကပြဿနာရှိတယ်မျက်လုံးထဲမှာအမြင်ဒီမှာ dimension နဲ့ရှုပ်သွားတဲ့အတွက်ကြောင့်မလို့တတိထားနော်ဒီမှာကျဒီကောင်လေးဒီလိုလာတာနော်ဒီလိုနော်အလားဒီ dimension ထိုးတာတော်တော်လေးကိုအဆင်မပြေပါဘူးဒီပုံစံလေးဟုတ်တယ်နော်အခုကျွန်တော်တို့ကဒီနေရာတိရောက်ပါပြီအခုကျွန်တော်ဆွဲကျင်တဲ့နေရာကဒီနေရာလေး
ဒီနေရာလေးနော်အောက်ကဒီအပေါ်တော့ထားလိုက်တော့နော်โอเคရပြီဒါဆိုကျွန်တော်တို့ကအောက်ကနော်တတိထားမယ်ဘာလဲဆိုရင်ဒီအောက်ကို60အပြည့်အပေါ်ဘယ်လောက်လဲ30နဲ့45 degree သွားတယ်နော်အဲ့ဒါဆိုရင်ကျွန်တော်ကဘာလို့မဆိုရင်တနည်းအားဖြင့် 3D right view sorry 3D front view ဖြစ်ရမယ်ပြီးရင် line under ဒီဘက်ကိုဘယ်လောက်လဲ60ရပြီပြီးလို့ရှိရင်အပေါ်ကိုဘယ်လောက်တက်လဲဆို10လေး vertical 10 45ဆောင်းတယ်ကဲ vertical 10 45ဆောင်းလဲဆိုလောလောဆယ်ဒီကောင်ကျွန်တော် offset ပစ်လိုက်မယ်10နဲ့ offset ပစ် offset ပစ်နော် offset ပစ်မှာကျွန်တော်တို့မှာကြည့် offset ပစ်မှာဒီကောင်အတိုင်းမှာကြည့်နော်ဒီလိုမျိုးကျွန်တော်တို့ကဗာလဲဒီလိုမျိုးတက်သွားမှာနော် offset ပစ်ရမယ်ပြီးလို့ရှိရင်ဘာလို့မလဲ line နဲ့ကဲကြည့်ကျွန်တော်တို့ကအခုမျက်လုံးထဲမှာမြင်ရမှာဒီကျွန်တော် grid ကိုဖွင့်ပြပေးမယ်နော်တွေ့လားဘာလဲဆိုရင်တနည်းအားဖြင့် front view နဲ့ဒီကကြည့်နေရနော်အဲ့ဒီမှာကျွန်တော်တို့က Udanel line နဲ့ကဲ line ကိုကျွန်တော် tracking နဲ့ဘယ်လောက်နဲ့တောင်းမလဲ45လို့ပြောရလေအဲ့ဒီမှာကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ polar tracking ရှိရကြည့်အောင် polar tracking 45 အော်ဒီမှာ45ရှိပြီလားအဲ့ဒါကျွန်တော်ဒီဘက်လုပ်မယ် line under ဒီမှာကြည့် click နှိပ်မယ်ဒီမှာကြည့်ပါတစ်ဖြည်းနဲ့ကြည့်ပါကျွန်တော်တို့တွေက polar track okay polar track လုပ်ဖို့အတွက် polar track ကိုကျွန်တော်တို့ click နှိပ်ရင် auto ပြောက်သွားလိမ့်မယ်ကြည့်နေ click နှိပ်လိုက်တွေ့လား polar track လို့ရင် auto ပြောက်တယ်နော်အဲ့ဒါလေးမှတ်ထားပါကဲဒီမှာကြည့်ဒါက90ကျင်းနေတဲ့90ကိုဒီလိုမျိုးလေးတန်းသွားရင်အဲ့ဒါ45ပဲလေ90ကို45ပေါင်းရင်ဘယ်လောက်လဲ135အခုမြင်နေရတဲ့135နဲ့45 degree ပဲ okay ဒီမှာ quality တခြားကြည့်လို့ရှိရင် mouse နဲ့လာမှာ tracking မှာနံပါတ်insertion point ရှိ click တာနှိပ်လိုက်မှာဒါပဲ escape နှိပ်လိုက်မှာဟိုဘက်ကနေပြန်ဆွဲမဲ့ line ဒီမှာကြည့်ဒီကောင် click တခုရှိရနော်ကျွန်တော်တို့ polar track ကို on ရင် F10 နဲ့ polar tracking ကို on ရင်ဒီကောင်က auto သူ့အောင်လို့ off ဖြစ်တယ်နော်ဘာလို့ဆိုတော့တယောက်နဲ့တယောက်က vice versa ပဲနှစ်ခုလုံးရေးလို့မရအောင်အဲ့ဒါတော့သတိထားပေးပါတော့မယ်ဒီဘက်ကိုလာဒီဘက်ကိုလာပြီးလို့ရှိရင်ဒီမှာကြည့်သူ့အောင်လို့ auto ပေါ်လာလိမ့်မယ်ဆိုတော့45ပြီးရင်အသားလေးဆွဲချဒီလိုအခုအစိမ်းအောင်မြင်နေရကောင်ဒီအလားတနည်းအားဖြင့် tracking ပဲ tracking เนาะဒီကောင်ကကျွန်တော်တို့ polar tracking ဒီကောင်က Udanel object snap tracking တတိထားပါဟုတ်တယ်เนาะအခုမြင်နေရတဲ့ degree ဟာအလား polar tracking အခုအစိမ်းအောင်နန်းလေးက object snap tracking မှာဒီမှာကြည့် click ဒါပဲ very nice ပြီး escape နှိပ်ချလိုက်ပြီး tr enter နဲ့ train ချလိုက်ပါကျွန်တော် object ဟိုဟာကြီးကို grid ကိုဖြုတ်လိုက်တော့မယ်လွယ်လေးပဲဒီကောင်အားလုံးကို100နဲ့ဘာလို့လိုက်ရုံမယ်လဲ press pull နဲ့100လို့လိုက်ရုံမယ် click ရဲတနန်း100တာနှိပ်လိုက်ရပြီနော်ပြီး escape နှိပ်ပြီးလို့ရှိရင် move click ဘာဖြစ်ရမလဲဒီကောင်ရဲ့အပေါ်ကနေပြီးတော့ဒီမှာ mid point နော် okay ရဲနှိပ်ဒါကိုပိတ်ချလိုက်ဒါပဲလေနော်ဒီလည်းမိုက်ပါလားသိလားအဲ့ဒါကြည့်လို့ကောင်းအောင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်တနည်းအားဖြင့် union လုပ်ချလိုက်နော် okay union လုပ်ချလိုက်ဟော very nice ဒါဆိုရင်ကျွန်တော်တို့ရဲ့လိုချင်တဲ့ဟာတော်တော်လေးကိုပုံပေါ်လာတယ်ဟုတ်တယ်နော် okay ရပြီဟုတ်ကဲနောက်ဆုံးတစ်ခုပဲကြံတော့တယ်နောက်ဆုံးတစ်ခုဒီပညာပါပါတယ်သတိထားပေးပါဒီမှာကြည့်ဒီကောင်ဘာလို့လဲဒီနေရာကြီးကခွက်နေတယ်လေအဲ့ဒီခွက်ဖို့အတွက်တနည်းအားဖြင့်ခွက်တယ်ဆိုတဲ့အဓိပ္ပာယ်ဒီကျွန်တော်တို့ကဘာလဲ subtract လုပ်ရမှာလေဟုတ်တယ်မလား subtract လုပ်ရမှာဆိုတော့ okay ဒီမှာကျဒါကဘာလဲကျွန်တော်ဒီကောင်လေးကဘာလဲဆိုရင်ဒီကောင်ရဲ့ဒီမြင်းပေါ့နော်ဒီမြင်းကနေပြီးတော့ကျွန်တော်တို့ဒီကောင်ဘာလုပ်ထားလဲဆိုရင်ဒီမှာ radius 10နဲ့ဒီကောင်ဘာလုပ်ရမလဲဆိုကျွန်တော်တို့ကဖြုတ်ချရမှာလေဟုတ်နော်ဖြုတ်ချရမယ်ဆိုတော့ကျွန်တော်တို့တွေကဘာလဲဆိုတော့ဒီကောင်ကလေကျွန်တော်ဒီပုံစံဆွဲမှရမှာဒီမှာလည်းကျွန်တော်ပြမယ်နော် view ကတော့ကျွန်တော်တို့ front view ပဲเนาะဒါ right view ခေါ်တော့ front view မှာလေဘယ်လိုဆွဲရမှာလဲကျွန်တော်ဒီပုံစံဆွဲရမှာနော်ဒီပုံစံကိုအပေါ်ကိုထောင်ချလိုက်ဒါကျင်းဟိုပိုရင်ပိုသွားပါစေဒီလို shape လေးဆွဲမှာသိလားပြီးရင် extrude ပစ်ချလိုက် extrude ပစ်ပြီးတော့မှကျွန်တော် extrude ဒီကောင်ကိုတက်မှာပေါ့တော့ပြီးလို့ရှိရင်ဗာလဲ subtract လုပ်လိုက်ရင်ရပြီလေဟုတ်တော့အဲ့လားလေးမြင်အောင်လုပ်ပါတော့ဒီနေရာလေးလေဘာ view နဲ့ကြည့်ရမှာလဲ front view နဲ့ကြည့်အောင်နော် front view နဲ့ကျွန်တော်တို့ဒီမှာ radius 10လေးနဲ့လုပ်မယ်ပြီးအပေါ်ကျက်လို့သွားဘာလို့ဆိုတော့ပြဿနာမရှိဘူးအပေါ်သွားပြီးရင်ဒီကောင်ကိုတော့ပြန်တွဲရမယ်နော်ဒီကောင်ရဲ့အကွာဝေးကို extrude ပစ်ပြီးတော့ဗာလဲ subtract လုပ်လိုက်ရင်ရပြီလေတခြားကြည့်ထားနော်ဒီကောင်လေးနော်ဘာ view ပြရမလဲ front view ဖြစ်ရမယ်ဒီပုံစံလေးဆွဲမယ်ပြီးရင် extrude ပြမယ်နော်အဲ့ဒါလေးတွဲရမယ် okay ဘယ်လိုတွဲမလဲကြည့်အောင်ပြီး okay ပေးမယ်ဟုတ်ပြီကဲဒီနေရာလေးကိုအကွာဝေးတွက်ကြည့်မယ်ဒီနေရာအကွာဝေးကကျွန်တော်ခုနတွက်တာ100လေး100လေးကခုနဒီကောင်ဘယ်လောက်လဲ80လို့တွက်ထားဘူးလေဒါဆိုဂျင်းဒီဒီကောင်30ဖြစ်ရမှာပေါ့နော်
okay ဘယ်လိုလုပ်မလဲလွယ်လွယ်လေးဒီမှာ okay front view ဖြစ်နေတယ်ဒါဆို radius ဒီမှာ radius 10 okay ဆွဲ center ဘယ်လောက်လဲ radius 10ဟုတ်ပြီ line ကျင်းနေရတခုဒီအပေါ်ကိုဆွဲတာဆွဲချလိုက်ဒဲတာဆွဲ okay ကျွန်တော်ဘာပြန်လုပ်ရမလဲဒီကောင်မလိုတော့ဘူး polar tracking မလိုဘူးကျွန်တော်တို့ကပါလဲတနည်းအားဖြင့်ဟို auto ကို on လိုက်တော့မယ်ဟုတ်ပြီနော် auto on လိုက်တော့မယ်ပြီးလို့ရှိရင်အပေါ်ကိုကခံမှန်းကြည့်ဗျာတွေ့ရတိုးတဲတောင်ကျွန်တော်တို့ခုနကဒီမှာဒီကောင်ဘယ်လောက်လဲဒီကောင်90ရှိတယ်ရတယ်ကျွန်တော်အတိအကျလွတ်တောင်ရရတွေ့လားနော်တကယ်ကြတော့မှာဒီကောင်90ဒီကောင်90တည်းကဘာကိုနှုတ်ရမှာလဲ20နှုတ်ရင်30လေးတွေ့လားအတိအကျလို့ကြ30ဒါဆို30ပတ်လက်ပဲဒီကောင်30ဒီကောင်အပေါ်30ဒီဘက်30ဒါဆိုကျွန်တော်တို့ကဒီအပေါ်ကိုလည်း30လုပ်လိုက်အမှန်တော့ကြော်ဆွဲလို့လည်းရလို့ပြောထားဘူးရနော်โอเค30ရပြီဒီကောင်လည်းအဲ့တိုင်းပဲအပေါ်ကို30ရပြီဗျာပြီးရင် twin chart dr enter ဟုတ်ပြီဘာလို့မလဲ press move ကျွန်တော် press move ပဲလုပ်ချတော့မယ်ရှုပ်တယ်30ပဲနော်ပြီးလို့ရှိရင်ကဲလာ move ဒီကောင်းရဲ့ point เนาะဒီ point ကဒီမှာ mid point မှာလာချမယ်ဒါပဲပေါ့ဟုတ်လားဒါရေးမလို့တော့ကြည်ပါဒီမှာရေးလဲမိုက်ပါတယ်ကြည့်ပါမောင်တွေ့လားတုံးလို့ quality ဖြစ်နေလိမ့်မယ်ဘာလို့ရုံမဲလဲ subtract လုပ်ချလိုက်ပေါ့ဟုတ်တယ်เนาะ okay ဒီတိုင်းလေး subtract လုပ်ချင်လဲရတယ် subtract လုပ်မယ်ခြံသားမဲ့ကောင်ကဒီကောင် enter နှုတ်မဲ့ကောင်ကဒီကောင် enter များဆွဲမှများသိမှာเนาะတွေ့လားရေးလဲမိုက်ပါပါပြီဟုတ်ပြီနော် okay ဒါဒီကျွန်တော်တို့တနည်းအားဖြင့် mechanical ပုံကြိုက်လို့လာပါ 3D ကတနည်းအားဖြင့် 3D ကနောက်ဆုံးကျွန်တော်ပြောပြပေးမယ် 3D command ကလေ AutoCAD မှာလေ 2D ဒါကောင်းနားလည်မယ် 3D မှာ 3D ရဲ့ view တွေနားလည်မယ်ဆိုလို့ရှိရင်အရန်လွယ်ပါလေနော် okay နော်ရပါနော် okay ကဲအားလုံးအဆင်ပြေကြပါစေဗျာ